Samsung Galaxy J series အားလုံးမှာ mobile data အသုံးပြုမှုကို 30 ရာခိုင်နှုန်းထိတက်တာစေပြီး battery ကြာရှည်ခန့်ခွဲမှုနဲ့စပိုမှုရရှိစေရန် ultra data saving mode ကိုအသုံးပြုနိုင်ပါတယ်။